ရှုတဲ့အခါကျတော့တရားဓမ္မတွေခန္ဓာငါးပါးရှိခန္ဓာငါးပါးရှိပြီးကြလာနေတော့ချိုးချိုးပုဂ္ဂိုလ်မှလည်းရုပ်ရှိမှဖြစ်ပြမြင်တယ်ရှိချိုးချိုးပုဂ္ဂိုလ်ကျတော့ရှင်ဝေဒနာရှိမှဖြစ်ပြမြင်တယ်ရှိတယ်ပညာရှိမှဖြစ်ပြမြင်တယ်ရှိသုဖတ်တရှိမှသတိရဝိညာဉ်ရှိမှဖြစ်ပြမြင်တယ်ရှိဘာပဲရှိရှိနောက်ဆုံးမိတနေ့သဗ္ဗေဓမ္မအနတ္တဘယ်ပဲလုံးသောတရားတို့လုံးဆောင်သောဓမ္မတရားတို့အနတ္တပုဂ္ဂိုလ်လိုတတ္တဝါလိုက်ကျင့်ကြဲကိုမလိုက်တဲ့တရားပဲပုဂ္ဂိုလ်လိုလည်းမလိုက်တတ္တဝါလိုက်လည်းသူမလိုက်ဘူးနော်ကိုယ်ကျင့်စေနေလဲမလျော်ဘူး။ဒါကြောင့်ပုဂ္ဂိုလ်လိုတတ္တဝါလိုက်ကျင့်စေကိုမလိုက်တာအနတ္တလို့မှတ်ထားကြပါ။ပုဂ္ဂိုလ်လိုလဲမလိုက်ဘူး။တတ္တဝါလိုကိုယ်ကျင့်စေကိုမလိုက်ဘူး။ဒါကြောင့်အနတ္တဆိုတာဘာပါလိမ့်မလဲလို့မေးလို့ရှင်ပြန်။အထုတ်နေတဲ့ပုဂ္ဂိုလ်ကြီးအလိုကိုလေခန္ဓာငါးပါးသဘောပါကမလိုက်ပါဘူးနော်။ဘတ်တော်ဆိုတဲ့ပုဂ္ဂိုလ်ဘတ်တော်ဘတ်တော်ရဲ့အလိုကိုလည်းခန္ဓာငါးပါးတဘောဘာကမလိုက်ပါဘူးလို့မှတ်ထားပါဘူး။ဒီကျိတ်သူ့အကျင့်ဖြစ်ကိုဘောဓမ္မတွေကလိုက်ကြတာ။အဲဒါပုဂ္ဂိုလ်လိုဘတ်တော်လိုက်ကျင့်ဖြစ်ကိုမလိုက်တာအနတ္တ။ပုဂ္ဂိုလ်လိုဘတ်တော်ကြိုက်ကျင့်ဖြစ်ကိုမလိုက်တာအနတ္တ။ကျင့်ရပုဂ္ဂိုလ်လိုသတ္တဝါလိုက်ကျင့်ကြေကိုမလိုက်တာဘာခေါ်ကြမလဲ။အဲဒါကြောင့်ခန္ဓာငါးပါးဒုတိယဘက်မှာရှိတဲ့ခန္ဓာပါးဒီခန္ဓာငါးပါးဒီပုဂ္ဂိုလ်လိုဘယ်တော့မှမလာဘူး။မှန်ပါဘူး။သတ္တဝါအကျင့်ကိုလည်းမှန်ပါဘူး။အကျင့်ကြေနေရော။မှန်ပါဘူး။ကျင့်ကြေနေလည်းဘယ်တော့မှမလျော။သူတော်သူဆောင်းနေတာပဲ။ဒါကြောင့်အနတ္တဆိုတာပုဂ္ဂိုလ်လိုတတ္တဝါလိုက်ကျင့်ကြဲကိုမလိုက်တာအနတ္တလို့မှတ်လိုက်ပါမယ်။ပုဂ္ဂိုလ်လိုတတ္တဝါလိုက်ကျင့်ကြဲကိုမလိုက်တာဘာခေါ်ကြမလဲ။အဲအနတ္တဆိုတာနောက်ကရဓမ္မတွေလေးလေးစားစားမှတ်ပါလို့ပြစ်ပေးလိုက်တယ်နော်။အထုံနေတဲ့ပုဂ္ဂိုလ်ကြီးအလိုအထုံနေတဲ့တတ္တဝါကြီးအကျင့်မလိုက်ဘူး။ဘုရားထုံဝါဒနာကိုမလိုက်တာကိုဘာခေါ်ကြ။ဩော်ဒါပြအနတ္တစရုပ်သာဒီသူဘောသူသာသူဆောင်တာပဲ။မှန်ပါဘူး။ပုဂ္ဂိုလ်လိုတ attva လိုက်ခြင်းစိတ်ကိုမလိုက်တာဘာခေါ်ကြမလဲ။မှန်ပါဘူး။အနတ္တ။ဒါပြန်သူဘောသူဆောင်တာသာရှိပါလေ။မှန်ပါဘူး။သူဘောသူဆောင်တာသာရှိပါလေ။အဲ့တော့ဒီလိုကြိုက်တဲ့အခါကျတော့ခန္ဓာညာနဲ့စိုက်ပြီးဒီဓမ္မတွေကကြည့်ပါလို့ဘုရားသတိပေးဆက်ဆိုရတဲ့ဝိညာဉ်တွေပေါ်လာဆက်ဆိုရတဲ့ဝိညာဉ်တွေပေါ်လာပုဂ္ဂိုလ်လိုငါ့အလိုလည်းမဟုတ်ပါဘူးသတ္တဝါ၏အလိုလည်းမဟုတ်ပါဘူးငါ့အကြိုက်လည်းမဟုတ်ပါလားဆက်ဆိုဒီရတာတွေရတယ်ဒုက္ခဝိညာဉ်ဒီဒုက္ခဝိညာဉ်တွေကဆက်ဆိုပြောက်သွားကြတော့အံပေါ်လာတော့လည်းပုဂ္ဂိုလ်လိုတတ္တဝါလိုက်ကျင့်ကြေဖို့ရောက်သွားတော့လည်းပုဂ္ဂိုလ်တတ္တဝါကိုဘာမှမနဲ့မညာပဲနဲ့လို့ကြောက်ကြက်သွားတယ်။မှန်ပါဘူး။ဒါကြောင့်ရတဲ့ဝေနာလေးပေါ်လာတဲ့တရားဓမ္မတွေကအနတ္တပဲရှုပြပါ။မှန်ပါဘူး။ရတဲ့ဝေနာလေးပေါ်လာရင်အနတ္တပဲ။သဘောပါ့။ပါပါတကယ်ရတဲ့ဝေဒနာမဟုတ်ပါဘူးတဲ့ခံပါတဲ့ဒုက္ခဝေဒနာလေးပေါ်လာပြန်ပါလေလို့ဆိုအောင်တော့နော်ဒုက္ခဝေဒနာလေးပင်္ဂလေးလေးအတိုက်တဲ့အခါကျတော့ဉာဏ်တော်ရဲ့ခန္ဓာကိုယ်ပေါ်မှာချောင်းလာလုံးလေးတဏှာရမှာပေါ်ပါလိမ့်မယ်နော်အဲ့ဒီချောင်းလာလုံးလေးရတဲ့ပုဂ္ဂိုလ်လူနဲ့ပေါ်လာတာလားပေါ်ပါစေပေါ်ပါစေဆိုလို့ပေါ်လာတာလားဟုတ်ဘူးတဲ့သူကသူအာယံကြောရတိုက်လို့ပေါ်လာပါပါဘတ်တော်လိုက်ပေါ်လာတာလားရှင်ကိုယ်ကြိုက်တဲ့ပေါ်လာတာလားလို့မေးတာမဟုတ်ပါဘူးလေပန်ကန်နဲ့ခန္ဓာကိုယ်ကမှရှိတဲ့ကာယပဒါရနဲ့ထိကြိုက်လို့ဒုက္ခသာကိုတားဝင်ညာ
ทุกขเวทนาพอราไปฉิบเออแล้วทุกขพอแล้วขออนัตตะนี่ตะคูเวทุกขพอล่ะอนัตตะตะคูเวรู้มัธยสัมบาเด้ญาติสุรเยวงาเด้ญินเด้จ้าเด้นันเด้ตาจ้าเด้တဲ့တကယ်ရတဲ့ဝိညာဉ်လေးကိုပေါ်လာတော့။အာမင်းလေးဆိုတော့မြင်တဲ့တဘောလေးသုဘကဝိညာဉ်လေးပေါ်လာတာပဲ။ကြားတဲ့ဘုသာဝိညာဉ်လေးပေါ်လာတာပဲ။နားတဲ့ဘုသာဝိညာဉ်လေးပေါ်လာတာပဲ။စားတဲ့ဘုသာဝိညာဉ်လေးပေါ်လာတာပဲ။ညာလေးတွေကလည်းပုဂ္ဂိုလ်ချုပ်ပေါ်လာတာကလည်းမေးတဲ့အခါကျတော့မဟုတ်ဘူးမြင်နေတဲ့အာယုံနဲ့တိုက်ဆိုင်လို့မြင်တဲ့ဝေဒနာပေါ်လာတာ။နားပါကြားရတဲ့အာယုန်နဲ့တိုက်ဆိုင်လို့ကြားရတဲ့ဝေဒနာပေါ်တယ်။ငကောင်းတဲ့မှာနာနဲ့စိတ်ကလေးပေါ်လာကြတော့။နာနဲ့ဘာနဲ့ဝေဒနာ။အာယုန်နဲ့အာယုန်မှာပေါ်လာတာ။သတ္တဝါလူကြောင့်ပေါ်လာတာ။ဟုတ်ပါဘူး။ပုဂ္ဂိုလ်ကြိုက်ကြောင့်ပေါ်လာတာ။ဟုတ်ပါဘူး။ကိုယ်ကျင့်ဆိုင်တဲ့ပေါ်လာတာ။ဟုတ်ပါဘူး။ဟုတ်တယ်သူဘယ်နဲ့ဆိုင်။နတ်တာ။ရှင်းနေတော့။တကယ်ကတော့ဝန်ပါလုံးလေးပေါ်လာပြန်တယ်။ကျမ်းပါကျမ်းဆန်းပါကျမ်းဒီဘဝရဲ့ဖြောင့်ကြောင်းများ။ဒါလေးရောက်လာလို့ဝန်တယ်။ဟိုစားကြောင်ဝန်ပါလား။မဟုတ်လား။ခင်ဗျားတို့အလိုတိုင်းပေါ်လာတာလားစာပြည့်ပြင်ရပေါ်လာတာလား။အဲပုဂ္ဂိုလ်လိုလည်းမဟုတ်ဘူး။ဟုတ်ပါဘူး။ဘတ်တော်ကြိုင်လဲ။ဟုတ်ပါဘူး။ကျင်းစေကောမဟုတ်ဘူးတဲ့ဟိုစာနဲ့ပြည့်ပြင်လိုက်တယ်ဝန်နဲ့မှသောမနာကဆိုတော့ဝန်ပါလုံးလေးပေါ်လာတယ်။ဒါကြောင့်ဘုန်းတော်မရှိတဲ့သောမနာသာလုံးလေးကိုလည်းဝန်သာလုံးလေးကိုလည်းဘုန်းကြီးတို့တရားဓမ္မတွေကပေါ်လာရင်အနတ္တပဲရှိ။ဘာကြောင့်လဲဆိုတော့ပုဂ္ဂိုလ်လို့ပေါ်လာတာမဟုတ်ဘူး။သတ္တဝါကြိတ်လိုက်ပေါ်လာတာမဟုတ်ဘူး။ကိုယ်အကျင့်ကြောင့်ပေါ်လာတာလည်းမဟုတ်ဘူး။အကျင့်ကြိတ်တိုင်းပေါ်လာတာလည်းမဟုတ်ဘူး။ရှင်းပြီနော်။ရှင်းပါပြီ။အာယံတွေကတိုက်ဆိုင်တာနဲ့ဓမ္မတွေပေါ်လာတာပဲရှိ။ဓမ္မတော်ပေါ်လာတော့ကြောင့်ဝန်သာလုံးလေးလာတယ်။ဩဒါလေးကကြပြကြဲရှိပါအနတ္တာလို့နော်ဝန်သာလုံးလေးလာတယ်လို့မရှိပါမနေလိုက်ပါနဲ့။ဒါကဒါလေးတော်တော်အကြောင်းလေးတော်တော်မဖြစ်သိနေတော့မပစ်တို့ကြားတယ်။ကြားတော့မချမ်းသာလုံးလေးပေါ်လာ။ဒါကြမချမ်းသာလုံးလေးပေါ်လာ။ကျွန်တော်ဝင်တဲ့ခါကျလို့ရှိရင်ပြောပြတယ်စာသဘောပဲမှန်ပါဘူးပုဂ္ဂိုလ်သဘောဟုတ်တယ်မှန်ပါဘူးတက်လာကြတော့မှန်ပါဘူးခုဇိုင်းနဲ့တော့တိုက်ညီတာဟုတ်တယ်မှန်ပါဘူးခုဇိုင်းနဲ့တော့မကိုက်ညီဘူးခုဇိုင်းကတိုင်းတဲ့ကိုမှန်ပါဘူးဒါကတော့မကောင်းတာပေါ်လာတယ်အဲ့ဒါကြောင့်ပုဂ္ဂိုလ်ကတက်တော်လိုက်ကျင့်ကြကိုမလိုက်တဲ့သဘောလေးပေါ်လာတော့ကြောင့်ဘောင်းနာကဝိညာဉ်လေးပေါ်လာတယ်ဒါကဓမ္မတွေကအော်ဒါတွေကအနတ္တလို့ပဲပေါ်တဲ့အနတ္တကိုပြောတဲ့အနတ္တမှန်ပါရှင်းလားရှင်းပါပေါ်လဲနတ္တပြောလဲနတ္တပဲလို့ဒါဝိရဏကမ္မဋ္ဌာန်းကိုဒီနေ့ပြောနေပြန်တယ်ဆိုတော့ရှင်းရှင်းသာရှင်းအောင်လို့နော်တခုရှင်းရင်ပုံပါတာပဲရာထာယံမှာစာလေးသရကံသရံမေးသရံချာဘာမှတုံ့နှုတ်တဲ့သဘောမရှိဘူးတော်တော်ရောင်းရှိတော့ဥပက္ခာလေးပေါ်လာမှန်ပါဘုရားကတော့တော့ဘာမလားတော်တော့အပါဘူးအဲຢာရိအကြောင်းတိုက်ဆိုင်ပြီးကမ္မတကာပဲဆိုတော့ဝန်နဲ့ဥပက္ခာဝေဒနာလေးပေါ်လာတယ်ဒါကလည်းຢာတဲ့သဘောကြောင့်ဥပက္ခာပေါ်လာတော့ကြောင့်ပုဂ္ဂိုလ်လုံးနဲ့ဘာမှဆိုင်ကြတဲ့သဘောကြောင့်ပေါ်လာ။ဟုတ်ပါဘူး။ကိုယ်ပုဂ္ဂိုလ်နဲ့ပါဆိုင်တယ်လား။ဘုရားကျိတ်ကောဟုတ်ကဲ့လား။ဟုတ်ပါဘူး။ဘုရားတော်တော့ကောင်းနေကြရင်ဒါကသူဥပ္ပခာကြီးပေါ်နေတယ်။ဟုတ်လား။ကိုယ်ချင်းဆိုင်တဲ့ကောလိုက်ပါရ။ကိုယ်ချင်းဆိုင်ကဥပ္ပခာဆိုတာမကြိုက်ပါဘူး။ကိုယ်ချင်းဆိုင်ကပါရတာကြိုက်။ဘုရားကိုယ်ချင်းဆိုင်မကြိုက်ဘယ်မဲ့လဲ။ဓမ္မသဘောနဲ့ဥပ္ပခာလေးကဝန်းနဲ့ပေါ်လာတာပဲ။ဝါလာကြံတဲ့အခါကျလို့ရှိရင်လည်းဇမောင်တို့သံဖေတို့ကအော်ပုဂ္ဂိုလ်တို့တတ်တော်အကျင့်ကျင့်ကျင့်မလိုက်တဲ့ဓမ္မလေးတစ်ခုပဲမှန်ပါပါရှင်းလားရှင်းပါဒါကြောင့်သူပါခေါ်ကြမှာမှန်ပါအဲဒီတော့ကြောင့်ဓမ္မတို့
ဒုက္ခလာတယ်ချမ်းသာဆုံးလေးလာတယ်အနတ္တပဲရှိပါဆင်းရဲရောဝေဒနာလေးလာတယ်နတ္တပဲအဲငင်္ဂကြာကမတ္တစာကမတ္တဥပ္ပခပေါ်ရင်နတ္တပဲနတ္တနော်ဘောနကောမနာသာလေးပေါ်လာရင်နတ္တပဲကောမနာသာလေးပေါ်လာရင်နတ္တပဲဥပ္ပခပေါ်လာရင်နတ္တပဲဘယ်နဲ့ကြောင့်နတ္တလဲဆိုတော့မှအုံပုဂ္ဂိုလ်အလိုက်ပုဂ္ဂိုလ်လိုသတ္တဝါအလိုက်ကျင့်ကြရင်မကိုက်တဲ့တရားကြီးပဲမှန်ပါပါရှင်းမလားရှင်းပါပုဂ္ဂိုလ်လိုကျင့်တဲ့မလိုက်တဲ့တရားကအနတ္တဒီသုံးချက်နဲ့ညီလို့ရှိရင်အနတ္တကမှတ်ပါမှန်ပါဘူးဒေဝိဆရာဆရာမကြပါပုဂ္ဂိုလ်လိုတ attva အကျင့်ကျင့်ရဲ့နဲ့မလိုက်တဲ့ဓမ္မကြီးဘုန်းကြီးမှာပေါ်လိမ့်ရှိမှန်ပါဘူးဒီလိုလုံးကမှာဘုရားကညာနဲ့ဝေဘာနဲ့လို့ပုဂ္ဂိုလ်လိုတ attva အကျင့်ကျင့်ရဲ့နဲ့မလိုက်တဲ့တရားကြီးပဲမှန်ပါဘူးဒါကြောင့်အနာဂတ်ဘောရတဲ့တရားဟူပြီးဘယ်နှခုတည်းအတွေ့အကြံလာတာပုဂ္ဂိုလ်လိုလဲပေါ်လာတာပေါ့ဘယ်တရားကြိုက်လဲမှန်ပါဘူးဘယ်ကျင်းရောဘာသာရေးနဲ့ကြိုက်တဲ့တရားကိုပေါ်လာတာမှန်ပါဘူးပေါ်လာတော့ပေါ်လာတဲ့ဓမ္မဟူပြီးဘာလို့ကြောက်အနတ္တရှုရမယ်တဲ့အနတ္တရှုရမယ်ဒါဖြင့်အနတ္တဆိုတာဒီအနာ၃ချက်မှန်ပါဘူးပုဂ္ဂိုလ်လိုတ attva ကြိုက်ကျင့်ကြိုက်နဲ့မကြိုက်တဲ့တရားကိုအနတ္တရှင်းရကျေကျေကံတကဝါရမရပါလေဘာမကိုက်တဲ့တရားကြီးပေါ်တယ်အမကူရမဒီတရားကိုကျက်ကျက်စဉ်းစားကပုဂ္ဂိုလ်လိုတ attva ကြိုက်ကျင့်ကြိုက်နဲ့မကိုက်တဲ့တရားကြီးပေါ်တယ်အဲ့ဒီပေါ်တဲ့တရားဘာခေါ်ကြနတ္တရဒေသမှတ်ပါနော်ဒါရမရေရရတဲ့စိတ်တွေရတဲ့ဝိညာဉ်တွေပေါ်လာတယ်ပုဂ္ဂိုလ်လိုပုဂ္ဂိုလ်လိုဟုတ်ပါရဲ့ဟုတ်ပါဘူးတက္ကရာကြိုက်ကောဟုတ်ပါဘူးကျင့်ကြိုက်နေရောမကြိုက်တော့ရတာလေဘာခေါ်ကြအနတ္တဘာနာတ္တရတာလေရခြင်းနဲ့အနတ္တပျောက်သွားတဲ့အနတ္တရှင်းညာရပါဘူးတခါငါရာဟုပေါ်လာတယ်ကိုယ်ပေါ်မှာကိုယ်ကအောင်တယ်ဒီရဲ့အန်အစရှိနေပေါ်လာကြတယ်လေဆိုတယ်ငရင်ကြက်တယ်အလဲကြောင့်ဆက်တယ်အန္တန်ပုဂ္ဂိုလ်လိုတ attva လိုက်ကျင့်ကြိတ်ကုန်လိုက်တဲ့ဒုက္ခတွေပဲဟုတ်ဒါလေးဘယ်နဲ့ရှိကြအောင်အနတ္တပဲအနတ္တပဲရှိရမှာအနတ္တမှာအင်္ဂါဘဏ္ဍာရှိသူလို့သုံးပါနော်ပုဂ္ဂိုလ်လိုတစ်ချက်မလိုက်တာတ attva ကြိုက်နေမကြိုက်တာကိုယ်ကျင့်စိတ်ဝါဒနာနဲ့လည်းနည်းနည်းမှမလျော်ရာကြီးပေါ်ဒီလိုပေါ်လာတာဘာခေါ်ကြအဲ့ဒါကြောင့်ဗရမတွေဟောဒီသုံးချက်ကိုမှတ်ထားတော့မှခန္ဓာကိုယ်ကိုလုံးတဲ့မှာဝိညာဉ်သုံးပါးလက်ပေါ်တာပုဂ္ဂိုလ်လိုကြောင့်ပေါ်လာတာတခုမှမရှိဘူးသတ္တဝါကြီးနဲ့တိုက်တာတခုမှမရှိဘူးဘုရားရှင်ဝါဒနာနဲ့သေယောဒါနဲ့တခုမှမရှိဘူးဒါပါခေါ်ကြအဲ့ဒါကြောင့်ဘာပဲပေါ်ပေါ်ဝိညာဉ်သုံးပါးလက်ပေါ်ချင်တာပေါ်ပါလိမ့်မယ်ဘဝံဘဝညာကလည်းအင်းငါသုံးပါးနဲ့ဆစ်ဆေးလိုက်တဲ့အခါကျတော့ပုဂ္ဂိုလ်လုံးနဲ့မကိုက်ပါဘူး။မဟုတ်ဘူး။တ attva ကြိုက်နေတော့မကိုက်ပါဘူး။ကိုယ်ကျင့်စိတ်ဝါဒနာနဲ့ပေါ့။မကိုက်ဘူး။သူ့လိုက်ကောပေါ်သူ့လိုက်ပေါ်တယ်လို့ရှိရတယ်။ကျင့်စိတ်တိုင်းအလိုက်ပေါ်လာတဲ့တရားရဲ့လို့မရှိတော့ဘူး။အင်္ဂါဘယ်ဘာနဲ့ပြည့်စုံတာကိုအင်္ဂါသုံးပါးနဲ့မညီညွတ်တဲ့တရားကြီးပေါ်လာတာအနတ္တမှန်ပါဘူးအင်္ဂါသုံးပါးနဲ့မညီညွတ်ဘူးမှန်ပါဘူးတောင်းကြဝေးအင်္ဂါသုံးပါးဆိုတာပုဂ္ဂိုလ်လုံးနဲ့လဲနော်မှန်ပါဘူးပုဂ္ဂိုလ်လုံးနဲ့ကိုက်ကြတယ်မှန်ပါဘူးတတ္တဝါစိတ်ကဟုတ်ကြလားမှန်ပါဘူးကိုယ်ချင်းစိတ်နဲ့ကသူဒီကိုက်ညီရတာမှန်ပါဘူးအဲ့ဒီအင်္ဂါသုံးပါးနဲ့ဆက်ဆဲကြရလို့ရှိရင်ဘယ်လိုနာရှိစီမကိုက်ဘူးမှန်ပါဘူးဒါကြောင့်ဘဝရဏပေါ်လာပေါ်လာကဓမ္မတွေကပေါ်လာတဲ့ခိုက်တမှာဖြစ်စေရောက်ပြတော့တဲ့ခိုက်တမှာဖြစ်စေအနတ္တရေရှုပါမှန်ပါလားကျင်းမလားကျင်းပါဘယ်နာဘဏ္ဍာပါသုံးပါးပုဂ္ဂိုလ်လူတစ်ချက်မလိုက်ဘူးဘတ္တဝါကျင်းနေမကိုက်ဘူးကိုယ်ကျင်းရဲ့ဝါဒနာနဲ့ကောမကိုက်တဲ့တရားဒီပဲခန္ဓာထဲမှာပေါ်လာတယ်ရှင်ကအဲ့ဒီခန္ဓာရဲ့ပေါ်လာတဲ့တရားခုပြီးပါခေါ်ကြမှာအနတ္တဆိုတော့ဟုတ်ပြီတဲ့ဒါဖြင့်ဒီအနတ္တပုဂ္ဂိုလ်လိုတ attva ကြိုက်ကျင့်ကြိုက်နဲ့မလျော်တဲ့ဓမ္မတွေဖြစ်တယ်လို့ကြောက်ပ
consisting in Natta. You think you could take care of Vanya? You know what Vanya is doing? You don't want to. Oh, how bad a dungeon of Vivan Chile, Chile, Lucian, Dungeon Salon, that go away. Magai, the idea you cannot go to Shiva, the last of the born. Hopla. Hey, hello. Pogolo, Tatua, Tianjia, and Magai, the idea who Bako Jama. Natta, dear. Oh, you need. Yeah, when you eat, when I come to Angu, not that town, and I don't want it, you should be like that. All I am to the other, my am a Ubata. The Mauru, no? Mauru, not that such an ocean, you don't want it, Ubana. He will not let who call a pop or poor Monday. Poko, don't go like that. No, that was the example. Go out and I say, then Bolada. Again, tomorrow, the board in Bolada. And Vanessa. Not that way, sir, and I don't want to say, and I don't know when I don't want to say, Bolada. Boring, boring, huh? By a little syndrome, you've been it. And I don't want it. Money, you know, and not that tomorrow. That's a polar, who has done so much a shop. The sugar come out on the robot, the mother come out, no? Sugar come out on the robot. Still, when I look at polar, oh, sugar will be a little ha. When I look at it, sugar will be a little, a little, two little, and polar, a little, and a sugar. No, who is then a hole? ဘုရားလိုတဲ့မှာဟုတ်ပါဘူးဒါကဘုရားရေအများအကျိုက်လာလို့ကြည်တာနော်ဒါလည်းမဟုတ်ဘူးသူတို့ကဘုရားကိုဘုရားကိုပေါ်လာတာပဲဟုတ်ပါဘူးဘုရားကျင်းသွားတာကျင်းနေကိုကိုက်ခဲ့တာမကိုက်လို့ရှင်ဤတုံးမနဲ့စစ်စဲလို့ရှင်ပေါ်လာတယ်မှာဟာနတ်တပ်ဖြစ်ရတယ်ဘောပါကြရတယ်ဘုရားကိုတတ်တော်ကျင်းကျင်းနေမကိုက်သေးတရားပါခေါ်မယ်ဒီကြောင့်မောင်းပါတယ် ဘုရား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 ဘု
这个刘仁厚就是骂的呀。啊。他说这个。嗯，这个建设我跟他们要盖起来。我盖起来先包了这个马里边的事。那大了是哦。哎，他妈的，太阳娘来了，现在几个了？太阳妈的那娘来了，娘在这都搞为难厉害的，不过六月后子也了，再多些。这个建设那个盖起来，我盖着娘的为难的把什么？那大。这是我奶奶，好了，我奶奶嘞，我奶奶，我奶奶为哪里过来的？我奶奶，不过有人过来了呢，不是外界的，哎，不是亲戚一点过来的吗？我爸屋的，阿勇过来的，阿勇啊，你说来今天的人是过来了，哎，你讲了，俺东莞的谁谁来的先过来的的嘛，把国家。哎，他讲，啊不不，你东莞的谁谁来的先先，啊那倒是了，他妈呀，不要怕，先嘛，那倒是了，他妈呀，不要来是了，看那个的过程嘛，他也就是那个东西了嘛，不过咱们媳妇，不过咱们媳妇，过二天过二。现在来的那个公安是多少？他那个是为龙，八辈子嘛，那的，金光宝的，新年了，八辈子嘛，看家家的，八辈子嘛，那的，这个龙是你的，看那个吧，啊，我们这是白菜碗是吧？八辈子嘛，二十八，这个龙现在的。有白盖鸡鸡，有那白盖鸡鸡，有那白盖鸡鸡，有那白盖鸡鸡，等下来看那白盖鸡鸡狗呀。
ဘုံညာနဲ့ကံတော်ကရှိရှိရှိခြင်းသာရှိကံတော်မှာပုဂ္ဂိုလ်လိုတစ်ခုမှမပါဘူးဘတ်တော်ကျိုင်းနဲ့တစ်ခုမှမလိုက်ဘူးလက်သေးလားကိုကျင့်ကြိုက်တဲ့ပေါ်လာတော့ဟုတ်ကြလားအဲဒါကြောင့်ဤသုံးချက်နဲ့သိသေးတဲ့ပုဂ္ဂိုလ်လိုဘတ်တော်ကျိုင်းကျင့်ကြိုင်းနဲ့မကြိုက်တာရှိရှိမကြိုက်တာရှိသေးတာကကံတော်ဘောပြီးပါစေကြအဲသဗ္ဗေဓမ္မာနတ္တဆိုတော့မင်းတို့ချင်းပြန်လာမောပါဘူးကွာကံတော်အလုံးစုံတိုင်းလိုက်ပါတော့သဗ္ဗေဓမ္မာနော်သဗ္ဗေလုံးတော့ဓမ္မလုံးစုံတဲ့ယုံမှန်ဓမ္မကုသမြတ်လို့ဒီအနတ္တဆိုတာဥစ္စာမှာရင်းနေလို့လို့လေရှင်းလားရှင်းပါလားဒါကလည်းကြောင့်အလုံးစုံဘုရားကအနတ္တဟောလိုက်ပါလိမ့်မယ်တော့မဲတဲ့အခါကျတော့ခဏသုံးချက်နဲ့စစ်ဆေးလိုက်တော့တခုမှမကိုက်မဟုတ်ဘူးဘုဂိုလ်လုံးနဲ့လဲမကောက်ဟမ်သတ္တဝါကြိုင်းနေတော့မကောက်ဘုရားလိုက်ပါတော့ဝါဒနာကြိုင်းနေတော့မကောက်တော့ဒီလိုမျိုးနဲ့ဆက်ဆဲလို့ရှင်းရှင်းအားလုံးကဓမ္မတွေသဗ္ဗေဓမ္မအနတ္တဆိုတော့ဩဒီနေ့ရှင်းသွားပြီရှင်းသွားပြီကွာအမှန်တရားပါတယ်တရားအမှန်တရားပါတယ်ဘုန်းဆောင်လေးခင်ဗျာနေမကောင်းတာခင်ဗျာပုဂ္ဂိုလ်လူတည်းဟုတ်ကြတာခင်ဗျာကြိုက်ကောသမားအကျင့်ကျင့်နေကိုကြိုက်တယ်။ဒါရင်ဘာဖြစ်နေတာ။နတ်တာဘုရားဘယ်နဲ့ဟောတယ်။အဲဒါမင်းတို့ကဘာလို့နေနေကွာဒီကုန်းလုံးကနတ်တာမင်းတို့အလိုမင်းတို့အကျိုက်မင်းတို့ကြိုက်နေတော့ဘုရားမကြိုက်မှာမဟုတ်ဘူး။သို့ရေကလားခန္ဓာကပြောနေ။သိရမလား။ခန္ဓာကပြောတဲ့အခါကျတော့ဩဒါကဆရာဘုန်းကြီးဟောနေတာပုဂ္ဂိုလ်လူတ attva အကျင့်ကျင့်နေတာမကြိုက်တဲ့နတ်တာကိုဟောနေတာကို။ဒီနေ့တရားမှန်ပါရှင်းမှန်ကောင်းပြီတဲ့ဒီနည်းနဲ့တာကိုခေါ်လိုက်မယ်ဒါကသူပေါ်လာတဲ့ဓမ္မလေးအင်္ဂါသုံးညနဲ့စစ်သေးမှန်ပါရှင်းမှန်ဒီပေါ်လာတဲ့ဓမ္မလေးကိုတဲ့တကားဓမျိုးနတ်တန်နဲ့ဝေဖန်ပြီးကြလားဘုရားဟောတဲ့ပြေရှိသေးမှန်ပါဓမျိုးနတ်တန်နဲ့ဝေဖန်တော့ဘယ်လိုဝေဖန်ပါလိမ့်မလဲဆိုတော့ဝိညာဉ်ကြောင့်ဒုတိယကွာမှာတရားဓမ္မတို့ကြည်စမ်းဝိညာဉ်ကြောင့်ဘာဖြစ်သလဲဒါဖြင့်ဝိညာဉ်ဖြစ်ရင်နာယုထုတ်ရဝိညာဉ်ဖြစ်ရင်ဩဒါနဲ့ကြည့်လိုက်ပြန်တော့လေအကြောင်းချုပ်အကြောင်းဖြစ်လို့အကျိုးဖြစ်အကြောင်းချုပ်လို့ဟောဒီနတ်တရားကမျိုးအကြောင်းဖြစ်တော့ကြောင့်အကျောင်းချုပ်တော့ကြာအာဒါဖြင့်ဒီနတ်တာကတော့ဖြင့်အကျောင်းနတ်တာမို့ဂျိုးနတ်တာပါလားဆိုတော့ခေါင်းကလည်းတမျိုးနတ်တာကျင်းတော့အတူတူပါပဲအနတ်တာကျင်းတော့အတူတူပါပဲနော်အကျောင်းအနတ်တာမို့ပါဂျိုးနတ်တာဝိညာဉ်ကတော့မိမိကြည့်တင်တာဟုတ်ကဲ့ဟုတ်ပါဘူးအဲဒီကလည်းနတ်တာနော်ဒီကကြည့်တင်တဲ့နာယုကတော့တရားဓမ္မတို့အနတ္တရောမကြဘူး။ဝိညာဉ်ကတော့မိမိတဘောတန်းပေါ်လာတာမဟုတ်ဘူး။ဟုတ်ပါဘူး။ဒါကဝိညာဉ်ကပြုလိုက်တဲ့နာယုကလည်းတဲ့မိမိတို့နဲ့ပါဆိုင်တယ်။ဟုတ်ပါဘူး။ဒါကဝိညာဏတ္တမို့နာယု။အဲဝိညာဉ်ကသိရင်နာယုကဖြစ်လိမ့်မယ်။ဝိညာဉ်ကသိရင်နာယု။အဲဒီနတ္တကဘုရားသခင်ကိုရမေကြီးကတမျိုးဟုတ်ဗျာ။ဟောနော်မင်းကွာလေခေါင်းကတတ္တဝါလိုပုဂ္ဂိုလ်လဲကျင့်ကြိုင်နေမကြိုက်တဲ့အနတ္တကအနတ္တတော့အတူတူပါပဲကွာသို့တော့ငါနဲ့ဉာဏ်ရှင်းတဲ့ရှင်းအောင်ဆိုပြီးအကြောင်းအနတ္တမို့အကျိုးအနတ္တဖြစ်နောက်ဟောလာတာအရာကပုဂ္ဂိုလ်နဲ့ရှိအခုကဓမ္မရှင်ရှိအနတ္တနှမျိုးဟောလာရှင်းရဲ့အရင်ကပုဂ္ဂိုလ်နဲ့ရှိတာပုဂ္ဂိုလ်နဲ့ဓမ္မနဲ့ရှိတာပေါ်ကြရဲ့အញ្ញာပါတော့ဘုရားကဓမ္မနဲ့ညှိတာကြိုက်ကြလားကြိုက်ကြပါအဲ့ဒါကြောင့်အနတ္တအခုအားလုံးဓမ္မရင်ညှိတာဟုတ်ပါဘူးဒါတရားတစ်ခုတော့ကျောင်းဓမ္မကပေါ်လာရင်တစ်ခုတော့ကျောင်းဓမ္မပေါ်ဘူးလားတစ်ခုတော့ကျောင်းဓမ္မချုပ်တော့တစ်ခုတော့ကျောင်းဓမ္မကဟုတ်ပါဘူးဩဒါကြောင့်အကျောင်းဓမ္မအနတ္တမို့ကျောင်းဓမ္မအနတ္တဖြစ်တာပဲလို့ဒါကဝေဖန်ရတယ်သိရမလားကျောင်းဓမ္မကအနတ္တမို့ကျေတော့ဖြင့်ဘာလဲဝေဒနာကိုသိကြဆိုတော့အတ္တဖြစ်เสียဝေဒနာဆိုတော့တရားဓမ္မတွေနဲ့နမှာတွေ့ပါလိမ့်မယ်နော်တွေ့ဘူးလားတွေ့ပါဘူးအတ္တဖြစ်เสียဒါကဘာသာရအကြောင်း
jalan gua jira jama. Ada apa baru? Wenaga. Mayung enci pada jisya wena. Pada jam. Pada jisya pada riba jam jam. Wena wena tunggaru di wajan di cukup itu. Wena tunggaru, no? Wadni napa seru? Hello, pada silo. Oh, pada dama. Pada dama ya le. Dharma rupi de dain. Dama apa kulu malai de dama le. Na? Pada dama ya. Wina dama sudha le. Pada dama cukya ando le. Oh, jadi. Ajang dama ya. Anatta silo. Ajang pada dama ya. Anatta silo. Jiu pada dama. Anatta silo. Siam. Ada, di sana nawan sejauh dia diaga, nawan sebel. Jangan pada yang tak jamu, jauh pada di, jauh yang nari. Nawan dia kumpul, tarik. Nawan dia bau cuma sampai, nawan dia bau monce sini, nawan dia benar. Tunggu tu, baca tu. Pada na orang orang sedo na nganga kujat pulu meyau. Ya dia. Dari ina dagar sasa kata mahora muge. Saya kan kerana di kore anata. Na? Sekarang panada malare anata. Kena malare kat payung malare anata. Na? Kalau dia pada hari itu jam selesai, orang hari baju am cukup. Nama cukup jangan di jalan. Nasib di jalan ya. Nasib di jalan lu cukup dalu. Lain ini ya. Malah lain dah jang. Oh, jang apa cukup selu, cukup dalu. Jang selu. Cukup dalu esok. Jang jauh ni ada sih deh. Nada jang nada, mau nada. Surah Rashi je surah, yang ini berwana jantau. Di jamaah, nangau sah, surah Adana, Adaniya, cukup saja. Nadanya, bau. Bau ya. Eri kerekan yang ini berwana dekha jara. Yara mari kanan jara, winali pola jana, itu kubi nanti juga. Eh? Nara winali pola jana. Anda yang pada bisa winali. Nah, baju baling belum lama ni, mana? Ada yang cik tuan tukunya cik tu, orang nak bawa jenis apa? Nah, baju baling belum lama, kalau Maria di sana masuk mana? Ada tukun masih berani, ada? Sule ni dalam, orang guru ni di sana di dalam orang, orang yang ni ni dalam, ada. Tiada pada hari polu kau buat nak pol. Nama yang pol jangan ni. Tapi pada siapa? Pada ni orang. Wena ni orang itu. Oh, jadi ni orang mari macam ni. Nada macam ni ni nada korang tahu. Ia mampu tak? Naga orang mari nari. Nada macam ni. เช่นนั้นเลยเช่นก็มาเช่นนั้นเลยที่บริจาคมาบัดดุจยาก็มาพระราชาเสียเวรนาตุลพระราชาเวรนาตุลบาลีก็พยายามหาเลยเวรนาเรียกว่าเวรนาเรียกว่าลูกเรียกว่าลาลุ่มไม่ได้ใครจะพระราชาเนี่ยนะพระบาทชูดูเวรนาชุดแต่เพียงที่จะมาจังพระราชาเสียลูกยูเวรนาชุดเต จำพระบาทเสียลูกนะผู้วงกรรมยาวนะอุตส่าห์จะรวยอ่ะนะจำวงกรรมยาวบุษราบอลาเท่าไหร่เนี่ยนี่นั่นเด็กอ่ะทุกข์ก็ตัวมาช่วยเองเลยนั่นจ้ามันเปียนะทุกข์ก็ตัวเวนจูเลียเลยบริจาคเงินไปเนี่ยตัวบ้าแต่เนี่ย ปกติตัวปกติตัวเจ็บเจ็บก็มาเลยเจ็บนั่นได้ก็ขันธ์ที่บีบกันอ๋อปกติเลยไม่พอแล้วตัวเจ็บไม่พอแล้วก็ยังเจ็บเนี่ยเรื่องอะไรไม่พอจ้ะปกตินั่นเจ็บดีก็เจ็บนั่นเจ็บดีนั่นได้ไอ้นั่นได้ก็จำอยู่นะรู้ว่าเรื่องนั่นได้ก็ไม่พูดเลย
ဘုဒ္ဓဘာသာကိုကြားမွန်နေအောင်နာရင်းကနည်းနည်းမရှုံ့နိုင်အောင်ကြားမဆုံးနိုင်အောင်ဘဒ္ဒာဖြစ်လို့ဖြစ်တယ်နော်ဘဒ္ဒာဆုံးလို့ဒါဖြင့်ဘုဒ္ဓဘာသာနဲ့ကြားဝင်ရရှိသေးတယ်ဟောဓမ္မရဘောတိုင်းအကြောင်းဓမ္မကဖြစ်စေလို့ယောဓမ္မဖြစ်စေရတဲ့အကြောင်းဓမ္မချုပ်လို့ဘုရားမှာထုတ်တာပဲလို့ဆိုတော့နာမဝင်နိုင်ဘူးဩထားတဲ့အနတ္တသဘောကျအဲဒါချင်းအဲဓမ္မတော့ဒီနတ္တသဘောကျလဲတဲ့ဖြင့်တဲ့ခင်ဗျားတို့မှာသက္ကရာဒိဋ္ဌိပဲရှင်းဥစေတာဒိဋ္ဌိပဲရှင်းဒီနတ္တသဘောကျကြပါလေသက္ကရာဒိဋ္ဌိပဲရှင်းအမလေးမနဖတ်တံပါလာမောင်ဖြစ်နေဟုတ်ပါဘူးသတ္တရဒီအကြောင်းဖြစ်တော့ဘုအကျိုးဖြစ်အကြောင်းပါသဖြစ်တော့ဘုရေနာဖြစ်တယ်ဆိုတဲ့ခြင်းတဲ့ဒီစင်္ကတိပါလားတဲ့အကြောင်းပါသဖြစ်လို့ကျိုးဝေဒနာဖြစ်ပါတယ်ဆိုတော့ဩသူတို့အကြောင်းကျိုးဆက်နေကြတာကိုသိနာပါအကြောင်းဖြင့်အကျိုးဖြစ်တာပဲဆိုတော့ရှင်းဖြင့်အပြည့်မြင်တဲ့ဖြင့်ဥစ္စေတာရှင်းသွားပြီရှင်းလို့ဘူးလားရှင်းပါပါဘာသာကြောင့်ဝေဒနာဖြစ်ဘာသာဖြစ်လို့ဝေဒနာဖြစ်ဒီကြတာအကြောင်းကျိုးပြတ်သေးရဲ့မပြတ်တော့ဘူးပြတ်တယ်လို့ယူတဲ့ဥစ္စေတာဒီကိရှင်းသွားပြီရှင်းလို့လားရှင်းပါပါဒါကြောင့်ချုပ်သွားလို့ရှင်းရမှာဖြစ်ပါတယ်အကျိုးချုပ်သွားတယ်ဆိုတော့ရှင်းရတယ်ခိုင်ငင်းတဲ့သက္ကရာရှိသေးလားငါမခိုင်မြဲတာတွေရှိသေးတယ်ဖတ်တာလည်းခိုင်မြဲတယ်ဝေဒနာလည်းခိုင်မြဲတယ်လို့ဒီလိုယူဝါဒရှိသေးရဲ့ဒါဗေဒိတိကျန်သွားတယ်ဒါကြင်ဒီခုနောက်ပြောတဲ့အဓိပ္ပာယ်နဲ့ဘုရားကစပြီးပြောခဲ့တဲ့အဓိပ္ပာယ်နှစ်ခုစလုံးကိုနားလည်ကြတယ်ရှင်းရှင်းသတ္တရနဲ့ဥစေတာကျန်သွားတယ်ဘောကြသတ္တတနဲ့ခိုင်မြဲတဲ့ယူတဲ့တတ္တရပြတ်တောက်တဲ့ယူတဲ့ဥစ္စေရပြန်သွားတော့ဩဆရာဘုန်းကြီးဒီနတ်ကဟောလိုက်တာသတ္တပတိမတ်ကိုတားတဲ့ဒိဋ္ဌိနှစ်ခုဆင်အောင်ဟောနေတာကိုလို့မှတ်လိုက်ဒီဒိဋ္ဌိနှစ်ခုဆင်သတ္တပတိမတ်ရတာပဲဒီဒိဋ္ဌိနှစ်ခုဆင်ပြီးဉာဏ်နေတဲ့အနတ္တဆင်ဒါသတ္တဗံသိတာဆရာမဒါဖြင့်အမနာဖုတ်တဲ့နေ့အမနာကျေတီမင်္ဂလာရှိတဲ့နေ့အမနာမြက်ကကောင်းချုံတဲ့နေ့လို့သုံးချက်ချရမှားတဲ့နေ့မှန်ပါဘူး။ဒါရင်နာဓမ္မသောနာဆိုတော့ဟုတ်တာနော်။ဒါရင်နာဓမ္မသောနာဆိုတော့ဟုတ်တာပဲ။ဒါကြောင့်မင်္ဂလာရှိတဲ့နေ့လို့ဆိုလို့ရှိရင်မလွဲတော့ဘူး။ဘောကြ။ဒါရင်ဓမ္မတို့ဒိဋ္ဌိပဲမျိုးရှင်ပါလေ။ဝေရိကြီးဝေရိကြီးသောပြန်ပြောပါဦးမယ်ဝေဒနာသိစရာတဏှာဥပဒနာမရှိတဲ့ပုဂ္ဂိုလ်များမလာဘူးမလာဘူးအဲဝေဒနာသိလို့တဏှာဖြစ်တာပဲဟမ်ဥပဒနာမရှိတဲ့ပုဂ္ဂိုလ်ဝေဒနာသိရင်တဏှာဖြစ်မှာလားအဲ့ဒါသိမ်းလိုက်ပါလားဝေဒနာဖြစ်နေတဲ့တဏှာဝေဒနာဖြစ်ရင်တဏှာပါဒါဝေဒနာဖြစ်ရင်တဏှာဖြစ်တယ်လို့သိလိုက်တဲ့ဖြင့်တဲ့အကြောင်းနဲ့ကျုပ်ပြတ်သေးရဲ့မပြတ်လို့ရှင်းရှင်းတဲ့ဥစ္စေတာရှင်းသွားပြီရှင်းသေးဘူးလားရှင်းပါတော့မပြတ်တော့ဘာရှင်းသွားဥစ္စေတာဥစ္စေတာတွေကိုရှင်းသွားနော်ခန္ဓာကသွားလိုက်ပါဝေဒနာချုပ်တယ်တဏှာရချုပ်ရမှန်ဝေဒနာနေရတာတဏှာနေရတော့ဆိုတဲ့ဖြင့်တဲ့ဝေဒနာချုပ်တယ်တဏှာချုပ်တာဘာရမရသိသွားတော့ဩအကြောင်းနဲ့မဆိုင်အကျိုးလည်းမဆိုင်ဟုတ်လားမင်းရဲ့တရားကြီးပဲအနတ္တကြီးပဲလို့သိလိုက်ကြလို့ဖြစ်တယ်တဲ့ခိုင်မြဲတဲ့ယူထားတဲ့သတ္တရဒိဋ္ဌိဆိုတာရှိသေးရဲ့ရှိပါဘူးဒါဖြင့်ဒီလိုယူလိုက်တာပေါ့အကြောင်းကြီးရဲ့အကျိုးဖြစ်တာမြင်ဥစ္စေရဒိဋ္ဌိရှင်းတယ်အကြောင်းချုပ်ရဲ့အကျိုးချုပ်တာမြင်ဒါကြောင့်ဒီကနေ့ကပြောခဲ့တဲ့မူလကပြောခဲ့တဲ့ပုဂ္ဂိုလ်လိုသတ္တဝါလဲကျင့်ကြိုင်နဲ့မလိုက်တဲ့အနတ္တလဲဒီနှစ်ခုရှင်းနေတာနော်
ဒီကြောင့်ကျတော့ဝိပါဏေအနတ္တကိုနားလည်ပြန်တော့လေဘုန်းကြီးတွေဓမ္မရှင်နဲ့သတ္တရာဥစေတာရှင်းလာပါ့မှန်ပါဘုရားသဘောပါဒိဋ္ဌိရှိမရှင်ပဲနဲ့ငါဆရာရှင်ကိုရမေကြီးကကွာတဲ့ဘယ်သူနိဗ္ဗာန်ရတယ်ဆိုလို့ရှိရင်ဘယ်တော့မှမယုံနဲ့မှန်ပါဒီဒိဋ္ဌိနဲ့ခုမရှင်ပဲနဲ့နိဗ္ဗာန်ရတယ်ဆိုရင်ဖြင့်ဘယ်သူကပြောပြောမယုံနဲ့တာမရဘူးကွာတဲ့မှန်ပါဆိုတော့ဒီညအောင်တက်တော့ဆင်းရဲကြပါအောင်ဒါနဲ့ဒီလိုတွေနဲ့ဝိပါဒိရဲ့ဆိုတော့ပေါ်လာပေါ်လာပါပေါ်ဘူးလားပေါ်ပါပါဒီလိုကြီးမဆင်းမနဲ့မရနိုင်ဘူးဒီလိုကြီးကလည်းအခုပရိစ္ဆေသမုပ္ပါဒ်ကိုနားလည်မှာရှင်းမှာနမယပဇနာဒါနဲ့ဒီလိုဓမ္မဒီပရိစ္ဆေသမုပ္ပါဒ်ကသူနားလည်ရတယ်မလဲပါဘူးအမလဲတော့သူနဲ့တော့ဝိပါဒ်ကြောင့်လာရှင်းမှာပဲနိဗ္ဗာန်ကိုအနိဒာကြောင့်လာမဖြစ်နိုင်ဘူးဆိုတာကဘိညာကပြောတာလားဓမ္မကပြောနေတာလားဆိုတော့ပေါ်ရောဓမ္မကပြောနေတာလို့ဘိညာတို့ကအဲ့တော့ဘိညာကပြောနေတယ်လို့ဒီလိုမယူလိုက်ပါနဲ့ဒီလေးကြီးဘုရားကအင်္ဂုတ္တပါဠိတော်မှာဟောတယ်သောဝတ္တဘိက္ခုကိဉ္စိတံခါရာဆိုတော့ဘာသာလို့ဝေဒနာလို့ပေါ့လေနိစ္စသောသမုပ္ပါဒသောအနုရောမခန္ဓာယသမန္နာရတောဝိသရိတိနေတံခန္ဓာဝိသတိအနုတ္တပါဠိဘိက္ခုယံဝတ္တရှင်ဖြင့်ကိဉ္စိတင်္ခါရဘိက္ခုဘိက္ခုယံဘိက္ခုယံကိဉ္စိတင်္ခါရတခုသောဖသတခုသောဝိညာဉ်လည်းနိစ္စသောနိစ္စဖြင့်သမုပ္ပါဒသောရှုသောပုဂ္ဂိုလ်ဟာအနုရောမခန္ဓာယသစ္စာနမညာခြင်းနဲ့တမန္နာတော့ပြည့်စုံပြီးဘုရားသခင်ဖြစ်နေကြတယ်ဣတိတို့ဧတံဌာနာကြီးကြောင့်အနတ်ရှိမရှိဘူးအမှုလုံးကသစ္စာမျိုးမျိုးကညာတော့မရဘူးတဲ့မှန်ပါဘူးနိဗ္ဗာန်ရမှာဝေးလို့မှန်ပါဘူးသဘောပါမှန်ပါနိဗ္ဗာန်ရမှာဝေးလို့တဲ့တကူတော်တရားကိုသတ္တရာဥစ္စေရတကူကိုရှင်းနေလို့ရှင်းတယ်တဲ့ဒါနည်းနည်းမှာနိဗ္ဗာန်မရပါဘူးကွာတဲ့ငါတောင်းခံပါတယ်မှန်ပါဘုရားကံွက်တယ်ဆိုတော့ပေါ်ရောပေါ့ဘုရားနိဗ္ဗာန်ကံွက်သံဃာ့ဥစ္စာဒေသကံွက်တဲ့တရားလို့ဆိုတာသဘောကြီးကြီးနဲ့မှတ်ပါနော်တခုသောသင်္ခါရတရားကိုတခုသောဖတ်တာလေးတခုသောဝေဒနာလေးကိုနိစ္စလို့ထင်နေတယ်ဆိုတော့သံဃာ့ရည်ကြီးမနေဘူးလားအဲဒီလိုတခုခုထင်နေလို့ရှိရင်သစ္စာနိမိတဉာဏ်တော်မရနိုင်ဘူးပေါ်လာအဲဒီသစ္စာဉာဏ်မိကဉာဏ်မမရတဲ့ဥစ္စာပုဂ္ဂိုလ်မရခဲ့လို့ရှင်းတမတ္တနိပါဆိုတဲ့မညာဘာမစိတ်ပေါ်လိမ့်မယ်ဆိုငါပြောဘယ်တော့မှမဟုတ်ဘူးသစ္စာဉာဏ်မိကမှဉာဏ်မမရတဲ့ရှင်းမညာတော့ပေါ်လာလိမ့်မယ်လို့ငါမဟုတ်တော့ဘူးရှင်းမလားရှင်းပါသစ္စာဉာဏ်မိကဉာဏ်မမရလို့ရှင်းမညာမရနဲ့သဘောကျလားတခုတော့တရားနိစ္စဆင်းရင်သစ္စာဉာဏ်မိကဉာဏ်တော့မရဘူးဒါကမျိုးကညာမရလို့ရှင်မညာမရဘူး။မညာမမရဘဲသောတပန်သရကနာဂံယန္တာနိဗ္ဗာန်မျက်မှောက်ပြုလိမ့်မယ်တဲ့။ငါဘယ်တော့မှမဟုတ်ဘူး။တန်းကုန်။ဘုံလဲ။ဘုံမှာ။ဘယ်တော့ပါကြ။အော်ဒါဖြင့်ဒီနေ့ဟောတဲ့တရားမှာနောက်ကတရားဓမ္မတွေတော့တော့ကိုအရေးကြီးပါလား။ဒီနှစ်ခုပါဖို့တော်တော်အရေးကြီးပါလားဆိုတော့ပြောတာ။သတ္တရာဝိသေရလွတ်မာတယ်ကွာနာသတ္တရာဝိသေရမလွတ်လို့ရှင်းဖြင့်တဲ့ဒီအဘောအထုပ်ပါမရပါဘူးနာဟုတ်လားအမေချောင်းလေးစုပါမရပါဘူးနာနာအဲဒါနဲ့လည်းဒီသီလဆောက်ကြည့်ပါမရပါဘူးမရတခုတည်းဒီသတ္တရာဝိသေရခန်းနေတခုခုခန်းနေမရဘူးကွာသဘောပါကြကောင်းပြီဒီလိုငုတ်တို့ပါဠိတော်ကြီးများကဘုရားသခင်ကိုရမေကြီးသိချာဟောတော့ကြအော်ဒီနတ္တကိုနိုင်နားမလဲလို့ရှင်းတယ်သတ္တရတော်၎င်းဥစ္စေရတော်၎င်းရှိတော်မှာပဲဆိုတာဘုရားဓမ္မတွေသာနာမှာရှိရတယ်ရှိတယ်ရှိကြလို့ရှင်းဦးအောင်ဆောင်ဦးကဘယ်လိုဆုံးဖြတ်ချာမိကမရတော့မရနိုင်တော့ဘူးတော့ဘုရားဓမ္မတွေဒါဖြင့်နိဗ္ဗာန်ရအောင်ဘုရားတော်တွေဒုက္ခကသိင်းကြီးနဲ့နိဗ္ဗာန်ကြီးကိုရောက်စေခြင်းနဲ့သာနာပြင်းပြပါမူကနိဗ္ဗာန်အသာထားပြီးဒိဋ္ဌိခွာတာကိုသိထားဟောမှသာလျှင်တရားရှင်ပြေတော့
ဟုတ်ကဲ့အမေမတရားအရှင်မကြည့်ဖြတ်ထုတ်တရားဖြစ်နေတယ်ငါနိဗ္ဗာန်ရောက်ဖို့မှန်ပါဘူးတရားတရားဆိုတော့နိုင်ကုသိုလ်ရတာကြီးပဲဆိုတော့ကုသိုလ်ရရတာပဲတဲ့နိဗ္ဗာန်တော့ရတယ်တရားမရတဲ့တရားရှိသေးတယ်မှန်ပါဘူးကုသိုလ်ကတော့ရတဲ့တရားကြီးပဲနော်မှန်ပါဘူးတရားနိုင်ကုသိုလ်ရတာပဲနိဗ္ဗာန်ကရမယ်မရမယ်ဆိုတာကဒိဋ္ဌိခွာတဲ့တရားမှနိဗ္ဗာန်ရမှာမှန်ပါဘူးသဘောပါမှန်ပါဘူးအဲဒီကဦးကျော်မောင်ကြီးတို့မှတ်တာကတရားနာကုသိုလ်ရကုသိုလ်ရနိဗ္ဗာန်ရတာဘောပွားတယ်ဒီကြီးပြည်ပြည်နဲ့ဒီလိုများသွားမပြောလိုက်ပါနဲ့မှန်ပါဘူးဒီလိုသာကြောင်ကြောင်လေးအတော်နာတယ်။ဟုတ်မှာမဟုတ်ပဲ။မှန်ပါဘူး။တရားနာတာကုသိုလ်ရတာတမျိုးနော်။တရားနာရင်ဒိဋ္ဌိကွာတာကအဲဒိဋ္ဌိကွာတဲ့တရားမှနိဗ္ဗာန်ရ။ဒိဋ္ဌိမကွာတဲ့တရားကုသိုလ်ရ။ရှင်းမလား။ဒိဋ္ဌိမကွာတဲ့တရားကမင်းတို့မင်းရမယ်လို့ခေါ်တဲ့တရားကိုနာလို့ရှင်းကုသိုလ်ရ။မှန်ပါဘူး။မင်းတို့ကတော့ဘာမှမရှိဘူးမင်းတို့ရမှာမဟုတ်ဘူးကွာအကြောင်းကျိုးများပဲလို့အကြောင်းကျိုးကျိုးထုတ်တာပဲအကြောင်းဖြစ်လို့ကျိုးထုတ်တာအကျိုးဖြစ်တာပဲလို့သိပြီးဟောတဲ့ဆရာသမားနဲ့တွေ့တော့ဩဒါကအနတ္တဟောတာကိုသက်္ကရာလည်းမရှိအောင်ဥစ္စေတာလည်းခေါင်းဒီလိုမှသာတယ်လေဥပဒနာညာမှာအနတ္တကိုညာနဲ့မှရှင်းပြတော့တယ်တဲ့ဒီတရားမျိုးနာရမှသာရှင်နိဗ္ဗာန်ရမှာနမောတေရှင်မရနိုင်ဘူးဆိုတော့ဘုရားဓမ္မတွေခင်ဗျားတို့ကမင်းမသားတွေနောက်ကဖြည့်ပြီးကြတာနေတော့သောင်းတမင်းညဆရာသမားနဲ့ဥဒ္ဒရာအောင်ခေါ်ရတဲ့ဆရာသမားကတမျိုးနိဗ္ဗာန်ရအောင်ခေါ်ရတဲ့ဆရာသမားကတမျိုးဒါဥဒ္ဒမောင်တို့အမှားကူးမှပြောတာဗျာမကောပြောတာမဟုတ်ဘူးမကောမပြောဘူးမင်းတို့မင်းရနိုင်မယ်ဆိုတော့တရားမျိုးခင်ဗျားတို့သိကြတော့ကြမှန်ပါဘူးအဲ့ဒါသတ္တရပန်းနေမှန်ပါဘူးလားမှန်ပါဘူးမင်းတို့ကမသေးတော့မင်းမရမှာပဲဆိုတော့ဗာတရားသတ္တရသတ္တရအဲ့နိဗ္ဗာန်မရဘူးသတ္တရတွေပန်းနေတယ်လေမင်းတို့ကတော့ဗာပဲအနတ္တပဲကအကြောင်းကျိုးပဲဟုတ်လားအကြောင်းပဲဆိုတော့ကျိုးရရင်ဖြစ်မှာပဲအကြောင်းကျိုးလည်းကျိုးရှုပ်သွားမှာပဲကွာမင်းဟာရတယ်ဆိုဘာမှမရှိဘူးဆိုတော့သေးနာတွေပါအနတ္တကျိုးလေးတွေပါအနတ္တဒါကြောင့်ဘုရားကကမ္မတ္တကာရကောနတိဝိပကတ္တသဝေရကောသုဒ္ဓရမအဖို့တန်းဒီဧဝေတံကမ္မတ္တကံဟောလာမှန်ပါဘုရားမတ္တကမ္မတ္တကုသဟုဆိုတံကိုကာရကောပြုရတဲ့ပုဂ္ဂိုလ်ကနတ္တိမရှိဘူးလို့ယူထားမှာသဘောကျလားမှန်ပါကုသဟုပြုရတဲ့ပုဂ္ဂိုလ်မရှိမှမရှိပုဂ္ဂိုလ်မှမရှိပဲလေနော်ဝိပါကသတ္တဝေကောတဲ့သူကသူ့လိုက်တဲ့အကျိုးခံစားမဲ့ပုဂ္ဂိုလ်သတ္တဝါလည်းမရှိဘူးဒီလိုကိုဉာဏ်ထဲမှာမြင်ပြီးရကြတာနေတဲ့ပုဂ္ဂိုလ်မှသုဒ္ဓရမဘောဓံသက်သက်အောင်အကြောင်းကြောင့်အကျိုးဖြစ်တာပဲရှိအကြောင်းချုပ်ရင်အကျိုးချုပ်တာပဲရှိတယ်လို့သုဒ္ဓရမဧဝတံကမ္မတဒနာအဲ့ဒီအမြင်နဲ့မြင်ပါမှနိဗ္ဗာန်ရမှာငါလို့လို့ငါရတယ်ဆိုရင်နိဗ္ဗာန်မရဘူး။သဘောပါရ။အဲဒါကြောင့်အများတော်ကနောက်ပိုင်းလေးမှာသုရထဏံပြောရတဲ့ဆရာဝေဘံပြီးပြောရတဲ့ဆရာသမားနဲ့တွေ့လို့တော်တော်သေး။နမောတေရှင်နေအောင်နေအောင်တောင်းပြပြီးရုပ်ကုသိုလ်ရှင်ကောင်းပြီပဲလို့ဆိုရင်ဆိုချမယ်။ဆိုရဦးလား။ဆိုရတယ်ရှိတော့အကောင်းကြီးရလားဆိုတော့ကောင်းတော့ကောင်းမှာဆိုတော့နိဗ္ဗာန်ရတဲ့ကုသိုလ်အကောင်းမှာ3မျိုးမှန်ပါပါနိဗ္ဗာန်မရတဲ့အကောင်းမှာ3မျိုးရှိသေးတယ်ကွာအကောင်းနဲ့ဝေဘာရတဲ့ဥမ္မာမှန်ပါပါမဆိုရဘူးလားအဲ့ဒါတွေကိုကြတော့သောရနာသောရညာသမားနဲ့သောရကျန်သမားနဲ့ရုပ်ဆက်နာတဲ့မွန်ဘူးမွန်ပါဘူးမွန်နိုင်ဘူးမွန်နိုင်ဘူးမောင်တေးရပါပါဒါရတဲ့ရင်ဆိုတော့ငါကိုကြိုက်ထားတဲ့ကုသိုလ်ရှင်နေအောင်နေအောင်တောင်းပြပြီးရဆိုတော့ကြိုက်ထားတာမနာပါဘူးဟုတ်ကဲ့ဟာကုသိုလ်ကလည်းကောင်းပြီပေါ့ကွာလို့ဆိုတော့လည်းဒုရင်းစံနှုတ်ကဲ့မတက်ဘူးလားတက်နေတော့ဘုရားမစနိဗ္ဗာန်ရောက်တဲ့ဒီပြည့်မျိုးကိုယူထားတယ်မနာဒိဋ္ဌိတန်လန်းတဲ့ကုသိုလ်ကနိဗ္ဗာန်မရောက်ဘူးဒိဋ္ဌိပြုတ်တဲ့ကုသိုလ်ကနိဗ္ဗာန်ရောက်ကဲဆိုတော့ခဲရပြန်ဒီနေ့ပြောလိုက်တော့ဘယ်ဓမ္မတွေရှင်းတော့ပါပြီတဲ့ဩအနတ္တပုဂ္ဂိုလ်လိုသတ္တဝါလိုက်ရှင်းပြကိုမလိုက်တဲ့အနတ္တကတမျိုးမှန်ပါဟုတ်လားမှန်ပါ
ธรรมะตบอเตนอจังสิยจุสิยจังชุบโยชุบเตธรรมะฤตบอเตนขึ้นนี่เด้ปุคคโกงาวันไม่ชุบไหนเนตบออนัตตะกะตะมิ้วบ้าไปแล้วบ่รู้ว่ามาไปไหนอยู่บ่เว้ยนะนะคือกันเด้อเนี่ยมานอกซ้ําไปจะถัดตัวเลยครับเวลาถัดตัวลงสิโธมะก็อาจารย์น่ะไม่เป็นซี้ดอกปกปู่รู้ตัตวะอะไรจริงๆไม่ไกลคือだจังอนัตตาครับนอกธรรมะก็นอกหาได้แก่อนัตตาก็ธรรมะทุกข์ก็เจตสิกด้วยเจตสิกธรรมะก็อนัตตาหมดเจตสิกขันธ์อะไรธรรมะหาได้อนัตตาเลยธรรมะธรรมะยังอนัตตาครับเชื่อมั้ยเชื่อมั้ยเอ้าฤทธิ์ถ้าတော့มาเนี่ยตัตระฤทธิ์อุศีระฤทธิ์เซ็นตัวได้ไอ้เป้ยาบาเลยไอ้ฤทธิ์นี่คือเซ็นเนี่ยเป็นได้อนัตตญาณของชุบมานิพพานเนี่ยนะว่าจะเนี่ยล่ะตรงนั้นไปတော့ဒီเนี่ยเตียนนี่คงชุบตาโจ็จๆตริชาหมัดป่ะนิพพานน่ะแหละอนัตตะเค้าเนี่ยรู้ชุบขันธ์ในธรรมะก็แหละอนัตตะอนัตตะเป็นเมื่อที่อนัตตะมันคนละคำเดียวเนี่ยไม่ย่อได้นะนิพพานก็แหละอนัตตะอชุบขันธ์ยะเตียะก็แหละอนัตตะนิพพานก็แหละอนัตตะอชุบขันธ์ยะเตียะก็อนัตตะอนัตตะเว้ยဆိုတော့ဒီอนัตตะอชุบขันธ์ยะเตอนัตตะကိုမုတ်ชุบขันธ์ยะอนัตตะကိုသိชุบขันธ์ยะอนัตตะကိုသိชุบတော့อชุบขันธ์ยะอนัตตะကိုမုတ်อชุบขันธ์ยะอนัตตะကြီးကိုမလို့ခြင်းမဟုတ်လားนี่รู้มาไม่ติดแต่อนัตตะคือนิพพานยะนี่มันยังไม่อยากดาเตชะมัตตะมาดิเสียตะลงมาไม่เหลืออชุขันธ์แก่แต่สังขารอนัตตะก็ตบะจ้ะสังขารอนัตตะคือยุคอนัตตะเอ้ยสุขันธ์แก่อนัตตะก็เนี่ยปิรมามุปิรมารีอนัตตะนี่ก็ไม่รู้จังเลยทุ้งมาโอ้ปฐุมะปิรโลก็ไม่ผิดဘယ်သူမှကြံစည်လို့မရတဲ့နိဗ္ဗာန်အနတ္တကိုရမယ်။ဒီနတ္တဆုံးမှာဟိုအနတ္တရှိ။မှန်ပါဗျာ။တခြားရအနတ္တဆုံးမှာအဋ္ဌင်္ဂတအနတ္တရှိ။သဘောကျလား။တခြားရအနတ္တဆုံးမှာအဋ္ဌင်္ဂတ။ဒါကျင့်တာအနတ္တအနတ္တရှင်းသိကြည့်ရအောင်။မှန်ပါဗျာ။ဘောလား။မှန်ပါဗျာ။တခြားရအနတ္တဆုံးမှာအတ္တင်္ဂရအနတ္တရှိတယ်ဆိုတော့သင်္ခါရအနတ္တမှာမတွေ့သေးတဲ့ပုဂ္ဂိုလ်ကသင်္ခါရအနတ္တဆုံးလမ်းလျှောက်နိုင်ပါမလားမလျှောက်နိုင်လို့ဖြင့်အတ္တင်္ဂရအနတ္တရလိမ့်မယ်လို့မျောလင်းချက်ဆန်းညာတော့လေဇာလိဝေးလေးဖြစ်မှာဖြစ်ပြီဇာလိဝေးလေးဖြစ်နေမှာဆိုတော့မသိယုံကြည်ဘူးလားဒါဖြင့်တကယ်အနတ္တနိဗ္ဗာန်လို့ကျန်လို့ရှိရင်ဖြင့်သင်္ခါရအနတ္တကိုဆုံးအောင်လဲမှာသာလဲအတ္တင်္ဂတအနတ္တကိုသိလို့အရောက်ဖြစ်တော့သင်္ခါရအနတ္တဆုံးမှာအတ္တင်္ဂတအနတ္တရှိပေါ်ကြပါတဲ့အဲသင်္ခါရအနတ္တမှာမတွေ့တဲ့ပုဂ္ဂိုလ်များတော့မှာဟောအတ္တင်္ဂတအနတ္တကြီးသူနီးဖို့လို့ဆိုတဲ့စကားမသုံးတတ်ဘူးမှန်ပါလားဒီကံပေးကြီးဟုတ်တယ်မှာအဲ့ဒီကလေးကသူသူဆန်းဆန်းကြားနေရတယ်လောရံပုစုကြောင့်ဟမ်နောက်ကြတယ်ဓမ္မတွေပြောတယ်ငါသိမနေနဲ့သင်္ခါရအနတ္တကမှမတွေ့တဲ့ပုဂ္ဂိုလ်ဟာအတ္တငါတ္တအနတ္တကိုမောင်ဖြစ်ရင်တွေ့လို့မတွေ့ဘူးသင်္ခါရအနတ္တကိုတွေ့မှသာလျှင်သင်္ခါရအနတ္တကိုမြင်သင်္ခါရအနတ္တမဟုတ်သင်္ခါရအနတ္တကိုသိကြရလို့ပြီးပြီးဆုံးကြမှအတ္တငါတ္တအနတ္တကပေါ်လာတယ်ဒါကြောင့်အနတ္တနှမျိုးပေါ်လာနာမ်ကမျိုးအရင်ပြောတဲ့ကျင့်ကျင်ကြီးအနတ္တရနှမျိုးဟုတ်ကဲ့အဲ့တော့ကျင့်ကြီးနတ္တကမြင့်ကြီးနတ္တကနှမျိုးကျင့်ကြီးနတ္တကနှမျိုးမြင့်ကြီးနတ္တကပရမဟောခဲ့တယ်နိုင်ဆုံးမှာဟောခဲ့တာမြင့်ကြီးနတ္တကနှမျိုးဟုတ်ကဲ့ပုဂ္ဂိုလ်ရောသတ္တဝါလည်းကျင့်ကြီးမလိုက်တဲ့နတ္တကနှမျိုးအကြောင်းနတ္တကိုကျင့်နတ္တဖြစ်ရတာကနှမျိုးအဲ့ဒါကမြင့်ကြီးနတ္တဟောခဲ့ပါတယ်နော်နောက်နေ့ကကျင်းနိနတ္တကနှမျိုးကျင်းနိနတ္တဆိုတာကပရမကျင်းလိုက်ရှင်းတဲ့ကလေးတွေကအနတ္တပဲသင်္ခါရလေးတွေကအနတ္တပဲသဗ္ဗေသင်္ခါရသဗ္ဗေဓမ္မအနတ္တပဲအဲဒီနတ္တတွေကိုမြင်အောင်ဖြူအဲဒီနတ္တတွေကဩတကယ်ရံကြမှုရဲ့ညီငွေကြပါလားလို့အဲဒီညာတောင်းလို့
Nama dia nak jadi orang yang sama bala. Tuah itu kalau jadi ni ada bala seram bola bula. Jadi kalau dia tu tuir ada tu, dia yang bawa mesti tuir aku. Bola. Hari nak jadi tu, jangan nak jadi. Tuah itu zaman tu itu, semua orang kajar ama. Oh, dan cara nak jadi semua. Azan kata anak dah si ni bala lalu surau saya kianlah anak dah. Berapa? Tapi yang tiga anak dah yang namu. Kianlah saya tu anak dah namu. Ini namu tu kerana ni. Orang beri kerana mesti beri kian kianlah. Beri ni mah juga kadang kian cuma ni ba. Kian kadang ni ni ba. Juga hujan mah lute cute umur tak cute ni ba. ทุกอย่างมองยามะครับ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 คร
ာပဲလို့ညာနဲ့တခါလဲသင်နေကြည့်ကြဖြစ်အောင်လုပ်ကြဟုတ်ဘူးလားအာသူအကြောင်းကိုဝေဒနာအကြောင်းကိုအနတ္တမို့သနာရိသောအနတ္တလို့ခေါ်လားဝေဒနာအကြောင်းနဲ့တိုက်ဆုပ်ပြန်တော့လဲသနာနဲ့တိုက်ဆုပ်တော့တာပဲလို့ဆိုရတော့သနာနဲ့ကနေပြီးကလာမောဝန်လိုက်တာပဲဟုတ်ဘူးလားသနာနာကဘယ်နဲ့တော့မောဝန်လိုက်တဲ့အခါကျတော့ဥပါဒံကံပြတ်တန်တာပဲမပြတ်ဘူးလားအဲအဲ့ဒီလိုပြတ်သွားခြင်းကြောင့်လည်းအကြောင်းကျိုးအနတ္တကိုသိပြန်ခြင်းကြောင့်လည်းဟောဒီလိုလေရှုမိတစ်မျိုးပါအကြောင်းနတ္တမောကျိုးနတ္တပြရတယ်ဆိုရင်ရှုမိတစ်မျိုးကလည်းမလာဘူးလားအဲ့ဒီလိုရှုမိရလာတော့မှ gain ဒါဖြင့်ဒီရှုမိတိုင်းရှုရရှုရရှုရဆိုတော့ဒီနတ္တကိုယထာဘုဒ္ဓဉာဏ်နဲ့မြင်ရောဒီနတ္တကိုအနိဗ္ဗာန်ဉာဏ်နဲ့မုံရောနော်ဒီနတ်တာကိုဒုက္ခသစ္စာတွေသိပြီးကြလာတော့တော့နတ်တာတော်တွေကချုပ်သွားတာပေါ့နော်ဆိုတော့သင်္ခါရနတ်တာတွေချုပ်သွားတယ်ဒီလိုပြလိုက်ဆိုတော့သင်္ခါရနတ်တာတွေချုပ်သွားတယ်ဒါကြောင့်ရှင်မူပြမှုကင်းတဲ့အနတ္တဆိုတဲ့နိဗ္ဗာန်ကြီးကပေါ်လာမှန်ပါဘူးရှင်မူပြမှုကင်းတဲ့နိဗ္ဗာန်ပေါ်ပါတော့အဲ့ဒါဝေနတ္တဝေနတ္တကျေးဇူးပြုလိုက်ပါလိမ့်မလို့ဆိုတော့သင်္ခါရအနတ္တကအသင်္ကြာနတ္တကျေစုပြုလိုက်တယ်။မှန်ပါဗျာ။ဒါကြောင့်နိဗ္ဗာန်ရောက်တယ်။မှန်ပါဗျာ။သင်္ကြာနတ္တဆိုမှအသင်္ကြာနတ္တရှိတယ်ဆိုတာယနေ့တရားမှာမှတ်ရမယ်။မှန်ပါဗျာ။မှတ်လိုက်တဲ့အခါကျတော့အလုတ်ရှင်တဲ့တက်ပိုင်းဒီညာမရောက်ဘူး။မှန်ပါဗျာ။ကဲရောင်းကြော်ရည်မယ်ဆိုတာသင်္ကြန်ချ။မှန်ပါဗျာ။ကဲယနေ့ဒီရင်တော်။မှန်ပါဗျာ။